ကားတိုင်ဟောင်းတွေကိုပြန်လဲအသုံးဝင်တဲ့ထုတ်ကုန်တစ်ခုအဖြစ်ပြောင်းလဲအသုံးပြုခြင်းဟာလဲဆရာတော်ရဲ့ PlayStation Shop ချရေးလုပ်ငန်းတွေတဲကအဓိကကျတဲ့အချက်ဖြစ်ပါတယ်ဒီထုတ်ကုန်ကိုစွန့်ပစ် PlayStation တွေစုထည့်ထားတဲ့ PlayStation ရေတံပူးတွေကိုကားတိုင်ဟောင်းနေထဲမှာဖိထည့်ပြီးအပေါ်ကနေဘီလက်မြေအုံလောင်းထားတာဖြစ်ပါတယ် ဒီဖန်တီးမှုအစ်စ်ကိုတော့တရားထိုင်တဲ့ထိုင်ခုံအဖြစ်အသုံးပြုမှာဖြစ်ပါတယ်။ဆရာတော်ဟာဒီပြန်လဲအသုံးပြုတဲ့အလေ့ကျင့်တွေကိုသဘာဝရိပ်တာရဲ့ထုတ်ကုန်တွေမှာအသုံးချနေတာဖြစ်ပြီးမြန်မာနိုင်ငံရဲ့စုပြည့်အမှိုက်ပြဿနာကိုဖြေရှင်းဖို့ဆောင်ရွက်နေခြင်းဖြစ်ပါတယ်။